ตอนไหนมันทำอะไรอย่างสักสิบสามนี่มันนี่ความรู้อย่างชิสเซลิวาซูลาสันสติยนิปรินิสี่เดือนกรกฎาคมนี้เสร็จนี่ที่อันนั้นยังได้มาโมยีดาวาซูเอาสันชาวเซนยูเนี่ยเป็นดัตุมีเนี่ยจะปริศรมุปาเทนดาทีนี้อะไรจะล่ะก็แต่ต้องเวียนเนี่ยที่เด็กเรียกอะไรว่าเราจะนำเรียกที่มาละชีเด็กขันดาอะไรว่าท่าจูมนาสุบิโรสิบิทาเน่ของเสียบาลีขันนาอโลอาจูมนาเอาไปเนาะแล้วที่กองเสียงโอ้ที่กองเสียงเนี่ยจะลีกุอโลอาผู้นั้นเลี้ยงจ่ายเป็นมองจ่ายเป็นมองจ่ายมีมาเดี๋ยวไปชิมที่ตรงนี้เนี่ยชอบที่ชิมคนยังดีโอ้ธรรมดาตัดตู้จริงที่มีเนี่ยพี่อาพี่อาที่เราเอาชิงซ้ำมาที่เดิมเป็นที่เราเข้าที่เราได้
ဆက်စားတယ်ဒီနေ့ပြောပြမယ်အလွာအထကျုံနာအလွာအထကျုံနာဆိုတဲ့တရားကိုခုကဆက်စားဟုတ်ပြီနော်သုံးလွာဖြစ်တဲ့ပါပါလေလေးခုလွာလေးခုလွာလေးရတော့ပါလေလေးခုလွာဆိုရင်နာပရိသေဝိညာဉ်မပြောဘူးနော်။ဟောပရိသေဝိညာဉ်တော့မပြောဘူးနော်။မိဝမ်းထဲမှာပရိသေဝိညာဉ်မပ
ီးခဲ့လားအဲ့ဒါကြီးသွားပြီးတော့အောင်မြင်ရပါလားအဲ့ဒါအိမ်မှာပြီးခဲ့ပြီအခုဒီလိုမြင်စေကြားစေဖြစ်တဲ့တက်ရှင်လေးလားအဲ့ဒါကြီးပါဝင်ရင်လည်းတက်ရှင်တယ်ဟုတ်ပြီဒီပြီအခုပေါ်ဇဲဝင်နေတယ်ဟုတ်ပြီနော်အဲ့တော့ခန္ဓာ၅ပါးပေါင်းလိုက်ရင်ရှားရမှာခန္ဓာ၅ပါးလားခန္ဓာ၅ပါးဒီစိတ်လေးမှာခန္ဓာ၅ပါးပေါ်တယ်ခန္ဓာ၅ပါးပြည့်အစောစီးပြီးတာပဲနော်ဒါကိုတကယ်ရှုရတာကတော့၅ပါးစုံးလို့မနိုင်ဘူးဒါပေမဲ့ဒီလိုမျိုးသင်္ခါတရားနာတဲ့အခါမှာဗျာဆရာဘုရားဟောထားတဲ့ခန္ဓာရှိရတဲ့ဒီတိုင်းပြဟုတ်ပြီနော်အခုကြားတဲ့အမြင်နဲ့ဓာတ်စိတ်လေးပေါ်တယ်မြင်စိတ်လေးပေါ်တယ်ဟောဥဆောင်လာတော့မြင်စိတ်လေးပဲတို့တော့လေအဲ့မှာမှတ်သားတဲ့တင်းရက်ခန္ဓာလည်းပါဘူးလားပါပါဘူးဒီပြောလိုက်မမရဘူးလားမရဘူးမရတဲ့တင်းရက်ခန္ဓာလည်းပါတယ်ဟောမြုပ်ပြင်းရတဲ့ဒါကြီးတွေဖတ်တာလေးဒီမှာဒီတိုင်းကြီးပါလဲဒါဦးတင်းရက်ဒါလည်းမြင်ရပါမလားမြင်ပါဘူးကိုယ်ကြည့်တဲ့ဖတ်တာသဘောလေးလည်းမရှိဘူးလားရှိပါဘူးအဲ့ဒါကြတော့သင်္ခါရရဲ့ခန္ဓာဟုတ်ပြီနော်မျက်စိအကြည့်ဒီမှာရုပ်မရှိဘူးလားရှိပါဘူးအဲ့ဒီရုပ်ပဲခန္ဓာလေးလည်းမပါဘူးလားမပါဘူးအဲ့ဒီပုံမှာဒါချတာလည်းမဟုတ်ဘူးရှင်းရတာလည်းမဟုတ်ဘူးအမြင်ကမတ်တပ်လေးပါဝင်လာတဲ့ဥပ္ပေနာဒါဒီချိန်မှာဥပ္ပေနာဝင်လာတဲ့တက်ရှင်နဲ့နော်အဲဆိုဝင်လာလေးလည်းပေါ့လားဒီမြင်တဲ့တစ်ချက်သေးမှခန္ဓာ၅ပါးတော့လည်းပေါ့အတူတူပြီးခဲ့ဟောဒါတကယ်အခုတဲ့ခါတော့ဒါလေးဝေဖန်စရာမလိုတော့အခုတလုံးပြောညာရှင်းတဲ့ခါမှာခုလိုရှင်းတဲ့ခါမှာဒီလိုသိထားပြီဆိုရင်ဟာတို့ကျေးဇူးများလေဗျာအဲ့ဒါမမရဘူးရှင်းထုတ်ခဲ့ပြီလေအတ္တရာပဲကြီးအပြင်တော့ကျွန်တော်ပရမတိကိုပါပြီးတော့ပြည့်ညတ်တာသက်သက်ခုတရားနာနေရဆက်ကဒကမတွေလားယုံနာလားယုံနာပါဘာချက်လိုက်တော့ခန္ဓာပါเนาะချိုးလိုက်တော့ယုံနာဟောတရားနာနေရအခုမြင်နေမြင်နေတာဒီဒကမတွေမြင်လာလားယုံနေတာလားမြင်လာလားဟုတ်တိကျပြောမယ်ဆိုမြင်စိတ်ကြီးကမြင်ဟောဒီတော့ဒီမြင်စိတ်မှာလည်းယုံနာတွေ့ပြီးတာပဲเนาะအဲ့ဒါဆိုတော့ပုဂ္ဂိုလ်တ attva မြင်လာတာမြင်စိတ်ကြီးရမယ်အဲ့ဆိုတော့တို့ဟိုတတ်တော်ဆိုတဲ့เนาะငါပဲသူပဲယောက်ျားနဲ့မိမပဲလို့ဒီလာတဲ့တက်တာရာလေးရှိသေးလားရှိပါဘူးရှိတော့တခြားမားတယ်ပရိသတ်ဘုရားနာလေးပရိသတ်ဘုရားနာလေးဒါမြည်အများကြီးရှိနေတော့တက်တာလေးကြီးဖြုတ်ခဲ့ဒီနေ့ကျတော့အထူးတလည်းဒီလိုကအတိတ်အကြောင်းကိုလည်းသိသိပြောပြရဟုတ်ပြီနော်ခုဒီခန္ဓာငါးပါးဖြစ်လာတယ်သူ့လိုလိုပြမတရားကဖြစ်နေတာဟုတ်ပါဘူးလာရပါနေလားဟုတ်ပါဘူးထာဝရကပါနေလားဟုတ်ပါဘူးဘယ်လိုကြောင့်လဲဘယ်လိုကြောင့်များပါလဲဝိညာဉ်ပါဘူးသူလည်းဤအဝိညာဉ်အဲ့မှာအဝိညာဉ်လို့ပြောတာလဲနော်တဏှာဆိုတာလဲကတွဲပါတယ်နော်တဏှာပင်လေးကျိုးပဲနော်အဝိညာဉ်နဲ့တဏှာကြီးအဝိညာဉ်ဥထောင်းနဲ့တဏှာနောက်လာဟောပြစ္ဆုတ်ပါမှာတဏှာဥထောင်းနဲ့အဝိညာဉ်နောက်လာကျွန်တော်ပြန်ပြောရမယ်နော်ဒါဆိုဆွဲတာနဲ့ကျွန်တော်အပြစ်မှမပါတော့လားအဝိဇ္ဇာနဲ့တဏှာမနေရတော့အရင်းကြီးကိုပြောခဲ့နော်အဲဆိုတော့အဝိဇ္ဇာနဲ့တဏှာဥထောင်နေဆိုမသိကြဘူးလားသိကြပါသိကြတဲ့အတွက်အကြောင်းကိုသိစေပြီးတော့မသိဘူးလားအားရကြတော့ဒီပါရမတ်ပါတစ္ဆာပါရတော်မြတ်များကဟောရလာသင်နေမလားလားအေးဒါဒီသိစကနေတက်တာဟုတ်ရဲ့လားဒီမှာဟောရပါစေတဲ့ဆိုဟုတ်ရဲ့လားဟုတ်ပါဘူးသာလာကြောင်းကြောင်းလို့ဖြစ်တာပဲသာလာပရိသတ်တမှုပါဘယ်အကြောင်းဆိုပရိသတ်တမှုပါအကျိုးဆိုရင်ခန္ဓာ၅ပါးရဲ့ပရိသတ်တမှုပါနော်အခုတော့အမြဲရှင်းနေတော့ဒါအကျောင်းကြောင်းအကျိုးတရားပေါ်လာဆိုတော့ဒီချက်ကပုဂ္ဂိုလ်တတ်တော့ပါလားပါဘာလို့ဆိုပါလေးကြီးပြုတ်တယ်တက္ကရာရဲ့လေးကြီးပြုတ်တယ်အဲ့အကျောင်းကိုတင်းစဲပြီးတော့တည်တယ်ဆိုရင်ဝိသိကိစ္စပါဆိုဟုတ်ပြီနော်ဟောဆရာပါလာလဲဟုတ်ချင်ဖို့မှာပဲဆိုရဲဟုတ်ပြီလားသူတို့ကလည်းသူတို့ယူတဲ့မှန်ချင်မှန်နေမှာပဲဆိုရဲမြူစီကိစ္စမျိုးလာကြရှိသေးလားရှိပါဘူးတေးကြတယ်ဒါအချောင်းချောင်းတို့တည်တဲ့တရားလေးထာဝရကပါနေတယ်ဆိုတာသက်သေလည်းမပြတ်နိုင်ဘူးအဲ့ထာဝရကြီးကလူပါစေတယ်လို့မင်းတို့ပြင်တယ်ဟုတ်ပြီလားနောက်တင်းတို့ကိုတိုက်တော့မိခွန်းနေပွိုင်အောင်နောက်တင်းတို့ကအချောင်းချောင်းတို့တည်တဲ့တရားလေးဒါအများကြီးကြောင်းကျိုးတွေဆက်ပြီးတော့ပြောလို့မရဘူးလားဒါတင်းတို့ကဖြည့်ပြီးရှင်းအဲ့တော့ဒါအကြောင်းပြောအကျိုးပြည့်တယ်ဆိုတော့သိကြောင်လားသိကြပါဘူးအကြောင်းကိုသိစေပြီးတော့သိတဲ့အတွက်တန်တရားဆိုရဲဝိသိကိစ္စမသိဘူးလားသိပါတယ်ဟောဒီနေ့ကလေးကြီးနဲ့ဝိသိကိစ္စတွေ့ပြုတ်ဟုတ်ပြီနော်လေးကြီးသိတာနဲ့ဝိသိကိစ္စကတွေ့ပြီးတော့မသိဘူးလားသိပါတယ်အေးဒါတခြားလားအတိနဲ့လားအတိနဲ့ပါအဲ့ဒါကိုပါခေါ်မယ်ဉာဏ်တပေါ်ဉာဏ်အတိနဲ့လေးကြီးပြုတ်တယ်အဲ့လိုအတိနဲ့ဉာဏ်ရှင်းမှဝ
我一般在那修炼干嘛？当这样一个，修嘛，修炼修，好比喏，苦过来嘞，得谁过得谁来修嘛，谁得苦，哪个人来接？好比喏，这个新华民生，新三大路路嘞，啊，路路路路里干，找我们修，得几干过路里干，路路可以一般在那嘛，好没？不能太哇哇嘛，那是要不一样的，啊，不能哇哇嘛。แต่เราว่าวิปัสสนาที่กว่ามาไม่เหมือนคนอย่างผมชูปีเนี่ยครับกี่ชิ้นเอาไปเนาะไอ้ตัวเปล่าวิปัสสนาอันนี้เรียกวิปัสสนาคนเราได้ที่มาเที่ยวไปเนี่ยยาวหลังไทยเรียนชื่อเชื่อชื่อเชื่อชื่อเชื่อเราขนาดเยี่ยงออกไทยเราลงเย่เป๋ลูกเดนาลชีเนาะเสียมาเลยเป๋มุจุติได้ไหมเอาไปเนาะแต่เพราะว่ามาเรียนอยู่ไหมเนาะกุมมาเนี่ยตะคาไปชมเนาะเนาะพี่กุมไม่รู้ก็โอเคนะชมแต่ทีละเอเชียมาเนี่ยตะตันเนี่ยลงเนาะเอาพี่เนาะอ่ะส่วนจะมาจอกเสียงเอาล่ะครับตาอุโลกนาพี่เสียงมาได้พี่เอาพี่เนาะอ่ะส่วนเสียงมาได้พี่อีกมันจอกเสียงเอาล่ะครับให้มาแล้วปัดไปเดียวยอกันเอาแค่สอนยามเสียงเอาเล่าดีจริงยูโรนาตุตัวดาวไปแทนได้สิครับเช่นเดียวกันที่เราเห็นเราเสียดมาเองตาวันตัวเวลา 50% ตัวเวลาเราคิดดูเนี่ยเหมือนเราดีกว่าเสียตัวเวลาการเราจะเพรียดตาวันอายูโรนาเป็นด้วย 100% เสียดมาบ่มีเสียดเยอะเนาะเสียด 100% ของเราเนาะ alone ตัวตัวเองผมว่า alone ตัวเสียดมาบ่มีเสียมาด้วยละโกงเลยละการมาเสียมาอยู่จีนละจีนละที่จีนก็คุณมาเนาะในพวกเราเราเนี่ยอุปติตาเอาไปเนาะพยาเนี่ยพยาเนี่ยประเภทเนี่ยมันด้วยกันเต็งที่เสียมีชีมาเสียประเภทเนาะเสียโลกเดียวประเภทกันประเภทกันเดียวเจนละบาบาซีโร่แบบนี้เอาไปเนาะเต็งที่เสียยี่ยงยี่โกงลงยันตามมุกตัวแรกที่แต่ใช่เนาะก็เช่นอสซีเนี่ยด้วยเลยครับเช่นอุปาทิตาเนาะเยดัมมาเยตุปัตวาเยตันเยตุตถาคตอาหะสุดท้ายที่ท่านได้นาเลยครับเยดัมมาเช่นจอมเตียรีเยตุปัตวาดีจอมเตียจอมเนาะจูเตียรีฮินดูพิสิวเนาะการจูเตียรีเนี่ยดีเนาะดาเนี่ยสอนเนี่ยดีจังๆดูพี่เนี่ยเนี่ยสอนเนี่ยพอจังเลยสุดแล้วถ้าเช่นเดียวพยายามพอเนี่ยเดียวก็ปีอยู่ด้วยเปลี่ยนโคไปเลยเนาะอย่าใช้อยู่ด้วยเปลี่ยนโคไปเลยชิดๆตัวเราเช่นอุปาทิตาไอ้เนี่ยตีที่เสียอีกมา0บ้างเนี่ยเนาะแต่เกิดว่าเราตีว่าเนี่ยเปิดว่าอ๋อเสียบ้างเราเนี่ยสอนพยายามจะไปเช่นอสซีเนี่ยดูแลเด็กเราเนาะแต่ยังไม่เป็นสมาอาตัวบีเช่นเดียจะดีกว่าอย่างยากตลอดไปไอ้หน้าบริษัทกูบอกเลยจองเดียรีจูเดียรีเอาไปเนาะจองโชว์เนี่ยจูเดียรีทีท้ายได้พอเลยถ้าคุณมาลุกเดียรีเลยเอาไปเนาะจองพี่เนี่ยจูเดียรีจองโชว์เนี่ยจูเดียรีไอ้หน้าเด็กที่วิจิตรจะขาดทางไปเนาะขนาดนาราเดียร์ละยังขนาดเลยขาดตัวละแกเสียละมาเยตาวเนาะอันน่าไปสิดีเลย 100% ไม่ได้จังล่ะไม่จังไม่จังเลยให้มันได้ยินจริงแต่ถ้าผมมากันมีตัวมันยิ่งสดใสสิ่งตรงนี้จริงอ่ะเนาะดูไว้เตียวมาเนาะดูสิกาเนี่ยเตียวมาเรื่องว่าเจ้าแม่ผมเองยาเลยที่กันไอ้มาแม่ยาทำดีอยู่ทั้งเนาะมากันมีตัวมากันมีเมื่อเสียละมาเมื่อสิกาอู่มีดีลงเอาดีขนาดยาให้ในเมียเรียนเรียนเริ่มเมียเสียงมาฉาบดูโลซิกาโอเคเนาะดูโลซิกาสำหรับผู้รู้ดิฉันรู้มาเดียขนาดอายะตนะดัตติสัมบริษัทมุกบักกูพอเลยเสียงมาอะไรเสียงเอาไหมโอเคเนาะแล้วก็ดิโลเสียงมาเปลี่ยนฉาบเอาแต่ดิฉันโมเดลอะไรเสียงมาเปลี่ยนฉาบดูโลซิกาโอเคเนาะแล้วเปลี่ยนตัวพอเลยเดียมาเอาละเนี่ยเดียมาเรียกเลี้ยวซ้อนจริงดีอ่ะเลี้ยวซ้อนสุดอ่ะย้อนอีกต่อมาเลยทีเดียวอ่ะพี่น้องย้อนอีกต่อมาเลยทีการาชิบุมลงละเลี้ยวซ้อนจริงเลี้ยวอีกต่อมาเลยทีการาสุดอ่ะเจริญมากอ่ะเป
ဘုရားကိုမြောင်ကြည့်ဆိုမြောင်ကြည့်ရောလားအဲ့ဒါလည်းပြန်မှာပဲဆရာသမားဒီလိုပြောတယ်သူကဘာမှမဟုတ်ပါဘူးဘုလိုဆိုရင်တော့ယောနိတော့မဟုတ်တော့အာယောနိတော့ဟုတ်ပြီနော်အဲ့ဆရာသမားကပထမကိုမြောင်ကြည့်ဆက်ပြီးပွားဆိုအဲ့ဒီမှာသုခနာရမညာစာလို့ပြောတဲ့ခါမှာပထမပြင်းနေတဲ့ခါမှာဒိဋ္ဌိစင်နော်အဲ့ဒီဒိဋ္ဌိစင်နာဒီအဲ့ဒါသမတင်ကပါညာသမတင်ကပါညာဒီအဲ့ဒါတော့ငါလေးဟောစာညာပဲဟုတ်ပြီနော်အဲ့ဒါဒီလေယောနိတော်မနတိကာလအဲဒီယောနိတော်မနတိကာလရှိတာ ਨੇ နောက်ပြန်တာဖြတ်စင်ဖြစ်တဲ့ကာလအဲဒီမြင်လာတဲ့တမန်လေးကြီးအဲ့ဒါဒီတရားလာတမန်တို့တမန်ပြီးပါပြီးကျင်တာမာနမဘုရားနာကျင်အဲ့ဒါမျိုးလေးချက်ကတမန်ကြောင့်ဆိုတော့ခုနောက်သူရောစီကမြတ်တရားများလောစွာအကျင့်မြတ်ဖို့ဝင်တရားလေးဖြစ်တာဒီလေးချက်ပိုင်လို့ရှိရင်ဘဝမင်းနဲ့ပြန်ရမှာလားရမှာဒါမျိုးဆိုပြတာပစ္စကမှာရမယ်လို့ပြောတာเนาะအကျွေးမပြောဘူးအခုသူတော်စိကဘုဟုဆရာတရားကြီးတို့လို့ပရမေတ္တဆရာတရားကြီးတို့လို့เนาะပစ္စတရားကိုပြောရတဲ့ဆရာပေါင်းများသူပြေနေလားပြေပါဘူးသူစိကနေဘုရားတရားလည်းမနာရဘူးလားမနာပါဘူးညောစွာလည်းမကျင့်ရဘူးလားကျင့်ရပါဘူးအခုတမာရီဒီညာနေပြေးနေတယ်ဆိုတော့ညောစွာချင့်လို့ရအောင်ဟုတ်ပြီเนาะအမြင်နေစင်တော့မာရီအမြင်မှန်ရအောင်ဒီမှာသင်္ကပ္ပနေပြီဟုတ်ပြီနော်ကောင်းတဲ့တွေးမပြီးရလားငါသူရယောက်ျားဒီမိုက်ပို့အောင်ပြောနေရတာပရမတ်ဘောလေးတွေပို့အောင်ပြောနေရတာအေးဦးဇင်းတို့အတုံးခဲကြီးကတော့နော်ပြညာကြီးမခွာနိုင်ဘူးအဖေမေတင်ပြလိုက်တာတော့အေးအမြင်ကျမ်းမကြီးကောင်းအောင်ဘယ်တော့ပဲဟုတ်ပြီနော်မင်းနေရထိုင်လာအောင်လူလူတလုံးသူတလုံးဖြစ်အောင်ပြညာတေးကြီးတဲ့နေရတယ်ဟုတ်ပြီနော်အဖေမေတော့လည်းမရအဲ့တော့ဆရာသမားလိုရဲဆိုတာမသိတော့လားအဲ့တော့တမန်တင်ကပါဆိုရဲတော့ကတော့ယောနိတော်တဏိကာလာလေးကခုဒီလိုယောနိတော်တဏိကာလာပေးနေတာအဲ့နောက်ဆုံးလေးချက်ကတော့ဘုဒ္ဓတော်နဲ့ဟေးအဲ့ဒါကြီးကတော့လုပ်ရအောင်တမန်မှုတမန်ပြီးပါပြီအကျင့်နားလည်သွားပြီဆိုတော့ချားလို့ရမလားအားလို့ရတော့မလားအားလို့ရတော့ဒါကမှအပြောလေးလျှော့ဟုတ်ပြီနော်အပြောစကားပြောရင်တော့တရားလျှော့တယ်နော်အဲဒါဆိုကျွန်တော်တမန်တင်ကပညာလေးတင်ကြတာလေးပြောက်ပြောက်တယ်သူတွေကလေးဖြစ်လာတဲ့အခါကျတော့အာယောနိတော်ဖြစ်သွားတယ်ဟုတ်ပြီနော်အဲဆိုယောနိတော်လေးနဲ့ပြန်ကားအဲ့ပြောတော့သူလည်းငါပဲတော့ပဲမိမပဲရှင်းရှင်းပြောကြတာနော်တကယ်ယောနိတော်ခတ်လိုက်တဲ့အခါကျတော့တကယ်တော့ပြောတော့တော့သူလည်းငါပဲတကယ်တော့တကယ်ရည်ရည်ကအာယုနာမရှိတယ်ဟောစိတ်တော်ရှင်ဟောစိတ်ချုပ်စိတ်ပဲရှိတယ်ဝိညာဉ်မှာဆိုင်ဒီဘဒုက္ခဥပ္ပခဝိညာဉ်အဲ့ပဲငါတို့လက်အက်ရှင်လေးလို့သိရမှာနော်အဲ့ဒါဆိုရင်ယောနိဘောမဏိကာလာပြတ်တာအဲ့ဒါယောနိဘောမဏိကာလာပြားလိုက်တာနဲ့နောက်ညာလေးနဲ့ကြည့်လိုက်ရှေ့တည်ပြီရှေ့တည်ကိုနောက်ညာလေးနဲ့ကြည့်လိုက်ဟောရှေ့မှာခဲကိုနော်အကောင်းတဲ့ဥပ္ပန္နတာဖြစ်ဘယ်လောက်စနေကြနော်အဲ့ဒါဒီဘဝမှာအရှိစံကောင်းတာအဲ့ဒီတိုင်းသူတို့တုံးချက်ပြောင်းပင်ပေးနေတို့ယောဂီတွေပဲလည်းတစ်ချက်ပဲလို့လေတစ်ချက်ပဲလို့လေဓမ္မာလို့ဓမ္မပရိပတ်ကိုအကျင့်လေးပဲဖြစ်နေတာအကျိုးစားမသိဘူးလားကျိုးစားပါဒီဘဝမရဘူးဟုတ်ပြီနော်အဲဆိုတော့ဒီဆက်ဆက်ပြီးတော့ပြောမယ်ဆိုရင်ခန္ဓာ၅ပါးဒီတဲ့ခွဲထားတာလေနေခွဲပါဘာချုပ်ပြောလဲဆုပါဆုပါချုပ်ပြောအဲခန္ဓာ၅ပါးကြီးကြည့်ပါဦးအဲ့တော့ဒါဒီစာလောအပြည့်เนาะပြိဿတ္ထောပလောအပြည့်ခန္ဓာ၅ပါးအဘိဓမ္မာလောအပြည့်ခန္ဓာ၅ပါးပါလေ။ဘုပ္ပယတ္တာ၊ဝိရယတ္တာ၊သိဉ္ဇယတ္တာ၊သိပါရယတ္တာ၊ဝိညာဉ်ယတ္တာ။အဲ့ဒီခန္ဓာ၅ပါးနဲ့ဒီခန္ဓာ၅ပါးနဲ့တခြားစီလားအတူတူလား။ဘုပ္ပယတ္တာ။ဒါနားလည်းမျိုးရှောင်းဖြတ်ပြတ်။တကယ်တမ်းကတော့ဘယ်လိုလဲ။ဘယ်လိုမှဖွင့်လို့မရဘူး။ဟုတ်ပြီနော်ခန္ဓာ၅ပါးနဲ့ပေါ့၅ပါးနဲ့ဖြစ်ဟုတ်ပြီနော်အဲ့ဒါဆိုတော့ခန္ဓာ၅ပါးမရဘူးလားမရဘူးဘာအကျိုးလဲဆိုတော့ဆိုတော့ဘာလဲအကျောင်းလားအကျိုးလားဆိုတော့ဒီလက်ခံထိုင်နေတဲ့ခန္ဓာရဲ့တရားလားအကျောင်းလားအကျိုးလားအကျိုးပါအကျိုးခန္ဓာပဲလားမရဘူးသစ္စာပွဲတော့ပါသစ္စာဘာလဲဒုက္ခသစ္စာအကျိုးခန္ဓာဟုတ်ပြီနော်ဒုက္ခသစ္စာမရဘူးလားအခုလက်ရှိပါသစ္စာလဲဒုက္ခသစ္စာခန္ဓာ၅ပါးပါတိစ္ဆာဒုက္ခတိစ္ဆာအဲဒါဆိုဒုက္ခတိစ္ဆာဒေဟနာနီเนา
လူတရားမနာဘူးအပြစ်မှာသူပဲနာပဲယောက်ျားပဲပြီးမှပဲထင်နေပြီးဝိညာဉ်တော်ဖြစ်เสียမတတ်ပါဘူးဘယ်ဘက်ကိုပြုတော့လဲမလဲဟုတ်ပါဘူးဒါအကြောင်းပြောရတယ်ပြစ်ဆိုတာအကြောင်းပြောဘယ်ကာလဘုလဲပြစ်ဆိုတာဘယ်ကုသိုလ်ပြုလုပ်ပါမလားအဲ့တော့ဘာအကြောင်းပြောပြစ်ဆိုတာအကြောင်းပြောသူတည်ရေကိုရပါလေနာမနာဟောသူတည်ရေကိုနည်းနည်းလေးပြောကြည့်မယ်ဆိုရင်တဏှာဒီလိုချင်ရတယ်ဟုတ်ပြီနော်လိုချင်တာမှာလည်းဗျာတဏှာဥပါဒာဒီဆက်ပါတယ်ဒါတဏှာကြီးွားတာဟုတ်ပြီနော်တဏှာကြီးွားတာကိုဒါဥပါဒာနော်ဥပါဒာမှာဆိုရင်ဒါမူပါဒဒိဋ္ဌုပါဒသီလဝိပါဒအတ္တဝါရုပါဒဆိုလို့ဥပါဒာ၄ပါးရှိလားရှိပါဘူးရှိတယ်ဒါအကြောင်းပြပါခဲ့နော်ကာမဘဝပစ္စည်းအဥပါဒာဒီဥပါဒာပစ္စည်းကာမဘဝဘောအဲဒါလို့စီကံလောကရှိလားရှိပါဘူးကျေတော့တခြားကာလပြစ္ဆောကာလမှာပြစ္ဆောကာလကြောင့်တော့ပေါ့လေပြစ္ဆောကာလအကြောင်းဘုရားသစ္စာပေါ်တော့ပြစ္ဆာလေဘုရားသစ္စာတခြားမို့လို့လားအကြောင်းမို့လို့လားအကြောင်းမို့လို့ဘုရားသစ္စာကိုပြန်ပေါက်သွားတယ်ဘုရားသစ္စာပေါက်သွားတော့၃ခွဲမှာပေါက်သွားတော့၄ခွဲမှာပါရမယ်ဒုက္ခသစ္စာရမယ်ဘာလိုလို့ပြောမလဲနာမနာကအကျိုးတော်ဒုတိယဘုရားပါလေသာမီးဆိုတာပြေတယ်နေတာဟုတ်ကဲ့နော်ဇရာဆိုတာဟူပိုတာမရဏဆိုတာပြေတာဆိုတော့အိုတေမရဘူးလားမွေးအိုတေရဟုတ်ပြီနော်အဲ့တော့အချာလားခန္ဓာပါပဲခန္ဓာပါဟုတ်ပြီနော်ဒီအိုနေတဲ့ခန္ဓာကြီးကဘာကြီးလဲခန္ဓာပါပဲဟုတ်ပြီနော်လာနေတဲ့ခန္ဓာကြီးလဲခန္ဓာပါပဲပြေနေတဲ့ခန္ဓာလဲခန္ဓာပါပဲအခဏငါးပါးဒီပါပစ္စာပေါ်မှာပါပစ္စာပဲဒါဆိုတော့ကြည့်လိုက်တဲ့အခါကျပစ္စာကခုနဲ့မလဲဘူးလားအကြောင်းတမှုရဲ့ပစ္စာလိုလိုက်ဒီပစ္စောပါမနေ့ကွယ်မှာပစ္စာရမယ်ဒုက္ခပစ္စာပြန်ရတယ်ဒုဒုက္ခပစ္စာပြန်ရတယ်ဟောပစ္စောပါမှာပဲတမှုရိယဆိုတဲ့အကြောင်းကိုကွယ်မှာပြန်လို့လိုက်အနာဂတ်မှာပါရမယ်ဒုက္ခပစ္စာကျိုးပြန်ရမယ်မိဘမစုံမှုမစုံဆာလာတန်နာရဲ့အဲဆိုဘုရားကလည်းပြောတယ်အဲ့ဒီမာဂါလီတော့မှလည်းပြောတယ်เนาะလောင်စာနဲ့မိသွေးရေးဟုတ်ပြီနော်လောင်စာထည့်လိုက်เนาะအဲတင်းချစ်လိုက်တင်းထည့်လိုက်လောင်စာထည့်လိုက်ဟုတ်ပြီနော်အဲ့ဆိုဆုံးနိုင်မှာတော့မလားဆုံးနိုင်ပါဘောခန္ဓာကင်းကြီးထည့်လိုက်အဲ့မှာလောင်စာကြားပြန်တွဲလိုက်ဟုတ်ပြီနော်နောက်ချင်းထပ်ထည့်လိုက်ခန္ဓာကြီးရှိမှာတော့လောင်စာထပ်ဖြစ်မှာလားဖြစ်လာပြီးပြီးနိုင်မှာတော့မလားပြီးနိုင်ပါဒီလောင်စာနဲ့မိလေးပါပဲပြီးမယ်အဲ့ဒါဒီနောက်ကအမြတ်တစ္ဆာနဲ့ပါဝင်ပါတယ်ဒီဟုတ်ပြီနော်အမြတ်တစ္ဆာနဲ့ပါတာလည်းဆရာတော်ကပြောပြီးပါတယ်ဟုတ်ပြီနော်အခုလိုသစ္စာတရားတွေကဒီလိုတွေနှလုံးသွင်းပြီးတော့ဆရာတော်ကပြောပြမှာပဲအမြတ်တစ္ဆာနဲ့ပါနဲ့ဝင်ပြီးတော့ခုနလောင်စာနဲ့မိတိတ်ရိုက်နေဆရာလေးပါတိတ်ရိုက်ပါအကျင့်အားဒီဆရာလားအဲဒါမေတ္တာသစ္စာလားမေတ္တာသစ္စာဒီအကျင့်နဲ့တရားကြီးမေတ္တာသစ္စာဆိုတော့ဒါမှပြပြင်ပါဦးဇင်းတို့ခန္ဓာကြီးကအမြဲတမ်းလောင်စာနဲ့မိသွေးနေတယ်ဆိုရဲဥပမာလို့နော်ဦးဇင်းတို့ခန္ဓာကတ္တကျွတ်နတ်လားဘနတ်လားဆန်းစစ်ဖို့မလိုလားဟုတ်ပါဘူးအဲဆိုတော့ဒီသုံးလောက်ဦးဇင်းတို့ဘုလိုသင်္ခါရတွေမလုပ်ခဲ့ဘူးလားမလုပ်ခဲ့ပါဘူးဒါဘုလုပ်ခဲ့လို့လည်းလက်တွေ့လူဆိုတဲ့ခန္ဓာ၅ပါးမရဘူးလားဒါဦးဇင်းတို့လုပ်ခဲ့ဆိုတော့မသိကြဘူးလားမသိကြဘူးဒါအခုရလို့ခက်ခဲဆုံးတော့ပဲခန္ဓာတော်ကြီးရနေမှာပေါ့ဟုတ်ပြီနော်ခန္ဓာ၅ပါးခန္ဓာတော်ကြီးရနေတယ်တို့တော့လည်းအခုလူလို့သမုတ်ထားတဲ့ခန္ဓာ၅ပါးပြစ္ဆုတ်ပါနေ့ွက်ထဲမှာမရနေဘူးလားရနေတယ်တိတ်လုံးကခုလိုသင်္ခါရလုပ်ခဲ့တယ်ဆိုတော့မသိကြဘူးလားသိကြပါဘူးအဲ့ဒါသစ္စာသိခဲ့ရတာမသိကြဘူးသစ္စာမသိကြဘူးလေဘယ်လိုလဲသစ္စာသူလည်းသိတယ်သစ္စာမသိခဲ့တဲ့အတွက်နောက်ဦးဇင်းတို့ခုလိုနော်ဒါနာပဲလို့သိလားပဲစောက်တင်စောက်အခုတော့ဆရာတော်ကြီးပြောလို့ပြောတော့ဆရာတော်ပြောလို့မတားလို့ရလားမလုပ်ပါဘူးကြိုက်တဲ့ကုလိုလို့မတားခံလို့ရလားမလုပ်ပါဘူးတစ္ဆာရာမပြီးသေးသေးခြေတော်မှာအဲ့တော့တစ္ဆာရာပြီးလိုက်မယ်ဆိုရင်အဝိဇ္ဇာနဲ့ဝိဇ္ဇာကလုံးလိုက်မယ်ဆိုရင်မတားခံရရမလွတ်နိုင်လားမလွတ်နိုင်ဘူးအဲ့တော့ဦးတင်တို့တိတ်တုံးကအခုပြစ်ဆုံးပါမှာပဲလို့ဒါကပဲလို့ပြီးလာပဲစောက်ပြီးစောက်ပြီးပါပြီးပြောတော့မယ်သစ္စာပြီးပြောတော့
ကတော့မိုးရှဲပေးရဒါနမလို့နဲ့တိလာမဆောက်တင်ဘာဝနာမပွားနဲ့တစ္ဆာတိအောင်ကျိုးစားအဲ့တော့တစ္ဆာတိကိုမလို့လားတစ္ဆာတိနဲ့ရှင်အဝိဇ္ဇာကြီးဝိဇ္ဇာဆိုဝိဇ္ဇာဖြစ်တဲ့အဝိဇ္ဇာညောတာသင်္ခါရကညောတာဝိဇ္ဇာဆိုရင်သင်္ခါရကညောတာအဲ့ဒီအဝိဇ္ဇာချိုးတဲ့ပုဂ္ဂိုလ်တွေပဲလို့ရှိတယ်သုံးခုပဲရှိတယ်ဟုတ်ပြီနော်ဝိဇ္ဇာလုံးလုံးသူပါတဲ့ပုဂ္ဂိုလ်ကြီးဖရာရဲ့ဖြစ်စေကားဆိုတာရဲ့ယန္နာဟုတ်ပြီနော်ကျန်တဲ့ကုတုဇင်ကနေဒေါတာလန္ဒရာကအနာဂါတိကတော့ဝိဇ္ဇာရှိသေးတယ်အဲ့ဒါကြောင့်မို့လဲအနာဂါလာပြင်ရဟုတ်ပြီနော်ဘုပုဂ္ဂိုလ်တွေကြတော့ဖရာယန္နာနဲ့ဖြစ်စေကားဘုရားတွေကြတော့သူတို့တင်္ခါရတွေလွတ်ပြီလားလွတ်တော့သူတို့ကြောင့်ကရိယာပြုတာမှာနော်ရတာကြီးတွေတက်တော့ဒီကရှိစင်မှာပြုတဲ့အဲတင်္ခါရတွေကကရိယာပြုတာမှာအဲဒီပြုတာမှာဘယ်လိုဥပမာပြလို့ရလဲဆိုတော့ဒီကြောက်ကောင်ကြီးမှာမျိုးစေ့ချာမပေါက်ဘူးလို့အဲပြုတာမှာဟုတ်ပြီနော်ကြောက်ကောင်ကြီးမှာမျိုးစေ့ချာမှာတော့ပြပေါက်နိုင်မှာမဟုတ်ဘူးနိုင်လို့ပဲထပ်ပြီးတော့ခန္ဓာအိမ်ဖြစ်စင်ရှိတော့အဲဒီအဝိဇ္ဇာလုံးလုံးထုတ်သွားတယ်အဲ့တော့ဘန္ဒရာကအနာဂတ်ကြီးပေါ့နော်ဒါဝိဇ္ဇာချက်ကြီးဒုတော်လည်းဒီလိုကသောတာပန်အစင်တော့ဖြစ်တဲ့အဝိဇ္ဇာချုပ်ဖို့လည်းမလိုဘူးလားလိုတယ်အညာကြီးခေါ်တယ်ညောနော်အဲ့ဒါသောတာပန်အစင်တော့ပြီးတဲ့အချိန်နဲ့ဒီလူဒီစီစာအပြည့်တာပေးပြီးတော့ဒါထိုက်တင်တဲ့အဝိဇ္ဇာဒါဟိုဖုံးအဖုံးဗီဒီယိုမျိုးပေးနေတာနော်ဒီဒီအဝိဇ္ဇာဒါဆိုတော့ကုသင်းတော့ဒီအတိတ်ကြောင့်ဖြစ်ဆုံးပါခန္ဓာ၅ပါးရတယ်ဆိုသိကြဘူးလားသိကြတယ်အတွင်းလည်းဒါကိုကြည့်လိုက်မယ်ဆိုရင်အကြောင်းတိတ်ဆဲပြီးတော့မသိဘူးလားသိပါတယ်တတ္တယရှိသေးလားသိပါတယ်အဲဒါတတ္တယဝိသိကိတာမသိဘူးလားသိပါတယ်ကြောခန္ဓာ၅ပါးအကြောင်းလို့တရားလို့ကြည့်တဲ့ပုဂ္ဂိုလ်တ attva ရဲ့လို့ဆိုနိုင်ပြီလားဆိုနိုင်ပြီဆိုရင်ပုဂ္ဂိုလ်တ attva ဆိုတက္ကရာလေးဒီပုဂ္ဂိုလ်တ attva တက္ကရာတက္ကရာလေးရှိသေးလားသိပါတယ်ဒါကြောင့်ဒီစံဒေလာဒီလိုပါတိရိစ္ဆာနာလေလာပရိစ္ဆေဘုမနာလေဆိုတာဒီစံဒေလာပါဩအဲ့မှာဒီနေ့ကျတော့ဒီနှစ်ခုထပ်ပုံမဲ့အသေးကြီးနှစ်ခုချုပ်ဖို့ဟိုရောမနေ့ကတက္ကရာလေးကြီးကိုဒီကြီးကိုနားမယ်လားအဲ့ဆိုတက္ကရာလေးကြီးနဲ့အုတ်စီရလေးကြီးဒီမှာဖြစ်ကြတယ်ဟုတ်ပြီနော်ဦးဇင်းတို့တန်တာကဒိတ်ကြီးခုခုရှိတယ်ဒါမင်းပြောရရင်ဘာလို့ရှိလဲခေါ်ရတော့သတ္တရာလေးကအုတ်စီတာလေးကြီးရှိနေလို့ပြောလို့တတ်တယ်။ဟုတ်ပြီလားဒါလည်းဒိဋ္ဌိ၆ချက်တပါးမှာခေါင်းဆောင်တယ်။တက္ကရာလေးကြီး၊သတ္တရာလေးကြီး၊အုတ်စီတာလေးကြီး။တက္ကရာလေးကြီးကငါပဲသူပဲရဲ့ကြာပဲဒီမှာပဲလို့တန်တော့ပါရဲ့တက်တာရောနော်အစုခွဲကိုတက်တာ။အဲ့တော့ငါပဲလို့သွေးတာဒိဋ္ဌိ။တက္ကရာနဲ့ဒိဋ္ဌိနဲ့ပေါင်းတော့တက္ကရာလေးကြီး။ဟောသတ္တရာလေးကြီးဆိုတာဒီခန္ဓာကြီးကကျွန်တော်မှမပြတ်မပြတ်စေဘူး။တော့ဆက်ဖြစ်နေတာပဲ။တော့မရ။တော့ဘယ်များကြီးလဲဆိုတော့ဒီဟောတာတိ။တော့ဝိညာဉ်ကြီးကမတည်ဘူး။လောက်လားတော့ဝိညာဉ်တွေ့နေတယ်။တစ်ခွားပြီးတစ်ခွားပြောင်းနေတယ်မပြောဘူးလား။အဲ့ဒါပါဒိဋ္ဌိပဲ။တတ္တရာဒိဋ္ဌိခိုင်ရဲလို့စိတ်မှာ။တည်ပြီးရင်ဘဝဓမ္မတို့ပြောင်းသွားရှာတော့ဟုတ်ပြီတော့ပြောကြပါလား။ပြောပါမယ်။အော်ဒီခန္ဓာဘောဘောခန္ဓာပြောင်းအဝိညာဉ်လေးရတော့ခဏရဲ့ဒီထဲမှာရှိနေတယ်ယူဆကြဘူးလားအဲ့ဒါဗာလေးကြီးလက်ဘယ်လူမှရှိတာလဲတို့တွေကတော့မရှိဘူးမလို့ကြောက်လားခဏရဲ့ခဏရဲ့ပြီးတော့ဆုံးသုတ်တာတို့ပြီးတော့လေးပြလေးမဟုတ်ဘူးလားလေးပြလေးလားနော်ဟောဒီခက်ကလေးနဲ့သူ့ဒါသူ့ဝစားလေးနဲ့မဟုတ်ဘူးလားဒီကြိုင်ကွက်ကြီးခေါ်ပြီးတော့တန်တာလေးကပ်ပြီးတော့စောဒီပါလေအမြတ်တမ်းလို့လားသူယုံကြည်နေတာဒီပါလေတတ္တရာလေးကြီးဟုတ်ပြီတော့ဒါအောင်မရှိဘူးခင်တတ္တရာလေးကြီးရှိနေတယ်ဘုရုမရှိတာလေဘုရားဘာသာမှာမရှိလားရှိတာတခြားဘာသာရှိတာဘုရားဘာသာမှာရှိတာဘုရားဘာသာအဲ့ဒါဆိုနေပါရပါလားမရပါဘူးအဲ့ဒီဆုံးကန့်နေနေပါဟုတ်ပြီတော့နောက်အုပ်စီတာလေးအုပ်စီတာလေးကြီးဒီဆိုတော့ဒီဘုရားတည်ပြီးရင်မာနဲ့ဘုရားမာလည်းမသိဘူးဘဝရောက်မယ်မသိဘူးအပြတ်မရှိဘူးလားတချို့ရှိတယ်နော်ဘုရားဓမ္မလေးပို့ပြီးတော့တေမီတိရှင်ရွှေတိပေါ့ငါစိတ်ကလုံးတယ်ဒီဘဝဘုရားမင်းမြင်လာတယ်မင်းမြင်မင်းလည်းမြင်အဲ့ဒါဆိုပါလေးဒီလေဟုတ်စီရာလေးဟော
အုပ်စီရာလေးဒီဓမ္မလေးလည်းရှိလားရှိတယ်ခါရီကြလို့ရှိရင်ကိုစိတ်ပြည့်တဲ့ခါကြလို့ရှိရင်ကိုကိုစိတ်တပည့်ချင်တာလေးဒါအုပ်စီရာပါဟုတ်ပြီနော်အသေးသွားရင်တော့နေပါပဲဘယ်နေနေနဲ့ဟိုမှာပဲအဆောင်ဟုတ်ပြီနော်ဒီဘက်မှာကျွေးနေရတယ်ငါရှော့ပြီးတော့ဒုက္ခတွေနေရတယ်ငါအနောက်မှာတက်လိုက်တော့ဒီကောင်ကိုကိုတက်သေးလိုက်ရင်တော့ဒီကနေဆက်လို့လွတ်မှာပဲလို့ထင်တော့ထင်တယ်နော်အဲအဲ့ဒါဆိုတော့တခြားလားအုပ်စီရာလေးဒီလားယေရှုစိတ်လူတွေကိုဒီကိုတတ်သိခြင်းနဲ့ပုံပေါ်နေတာအဲ့ဒါဟုတ်စီလားအဲ့ဒီလက်ကြီးကသူရှိနေပြီးမင်းလည်းပြန်ရအောင်လားမရပါဘူးဘယ်တော့မှမပြန်အဲ့တော့ဒီလက်ကြီးကနခုအယူကြီးအစွန်းနဲ့ဖက်မဟုတ်လားအဲ့ဒါကိုအတ္တတိရမဟာနဲ့ကာမတုခာနိကမြောကကနာလည်းမပြောလို့ရအောင်လားကာမတုခာနိကမြောကကနာလည်းတတရလေးကြီးလားသူကတော့ဘုံသင်္ခါရကိုကြိုက်ချင်းချင်းနဲ့လာနေလေးပါဝင်တာကိုကြိုက်လားအေးကိုယ်ကံကိုခံစားပြီးတော့နေပါမယ်ကျွန်တော်တဲ့တဲ့အတွက်ကာမတုခံဒီခံမျိုးတော့နော်တတရာဘေးကြီးတယ်မှာဟိုပုဂ္ဂိုလ်ကတော့တော့တင်းပြက်တာပဲပြန်ပြီးတာပဲဒီပုဂ္ဂိုလ်ကတော့အတ္တကြီးတယ်မှာမျိုးတော့အပြည့်ချင်းအဲ့ဒါလည်းရောက်ပါလားမရောက်ဘူးမရောက်ဘူးအဲ့ဒီနာပြည့်တဲ့နလားကိုဖယ်ပြီးတော့အလဲလာပြည့်တဲ့ဝေးဒီကြည့်မှာပဲဒီရန်တော်မှာမီလိုလိုချင်တဲ့နေရာရောက်မှာမရောက်လားအဲ့တော့စတုနဲ့ဖယ်ပယ်လို့မလုပ်လားဟုတ်ပါဘူးအဲ့တော့တတရာလေးဒီအောက်ဆီရာလေးတွေတာမယင်ကြည့်လားတည်ပါဘူးအေးအောက်ဆီရာလေးဒီမှာတော့ဒါမနေ့ကဆယ်ရက်ကြည့်တဲ့ပုံပါအဲ့ဒီကဆရာကောင်းနဲ့တွေ့လို့ရှိရင်နေ့ကမြင်ရတော့တယ်ဟုတ်ပြီနော်သူကတောင်းနေกว่าဆရာမမစင်တာခိုင်ချွတ်ရင်းသွားပြီးရပဲခါချွတ်ရအောင်ပဲဟိုကဒီလမ်းတစ်ခုအလေလမ်းလေးပြလိုက်တာအေးပုံပါတော့ချွတ်ဟုတ်ကဲ့ပြန်ပါမှာပြောတဲ့တိုင်းဆရာပြောတဲ့တိုင်းကျွန်တော်လည်းတွေ့နေပါမယ်မြင်ရောက်လားအေးအုပ်စင်တတရကလားဘူပေါ့ဒီပေါ့ဘုံငယ်ဒီငယ်နဲ့ရပါမလားဘုံတနေရာလုံးကြီးပြောလို့တစ်ဖြတ်ဝင်ဖြစ်နေပါလို့တစ်ဖြတ်ဝင်ဖြစ်နောက်ဘုံကင်းဆိုင်နေလားကုတာသမီးတွေကိုလင်သားတွေခေါ်နေကြတာနေပါမလားရပါမလားရပါဘူးအဲ့ဒါကြားလိမ့်မယ်တစ်ဖြတ်ဝင်ပေါ့ဟုတ်ပြီနော်ဘလူးမငယ်တိုင်းသမီးစီပွားရေးဘုံတော့လားကိုနေပါရောက်ရေကိုရှိတာဘူးချေတဲ့ညီလာမဆုံးပါဘူးလားအဲ့ဒါဆိုတော့ဖြုတ်ကြတော့တတရာနဲ့ပုတ်စီလာယင်ကျူလားတတရာကြီးဘယ်တော့ရှိလဲခိုင်နေနေတယ်ဆိုရယ်တတရာတိတိအုတ်စီရာလေးကြီးပါယူတယ်ပြတ်တယ်ဆောက်တယ်ဆိုရယ်ယူပြီးအုတ်စီရာလေးကြီးဒီနှစ်ခုရှိနေတယ်နေမှာဘယ်တော့မရဟုတ်ပြီတော့ဒီနှစ်ခုလည်းပြုတ်ဖို့ယင်ကျူလားဟုတ်ပါဘူးအဲ့ဒါဆိုတော့ကြည့်လိုက်ကြပါအတိတ်ကခန္ဓာငါးပါးမရှိခဲ့ဘူးလားရှိခဲ့ပါတယ်။အိမ်မှာလည်းရှိရတော့ဝိဇ္ဇာနဲ့သင်္ခါရကပူစည်းခဲ့တယ်။တို့တော့လေခန္ဓာငါးပါးနဲ့ဒီလိုဝိဇ္ဇာလေးသင်္ခါရလေးဘယ်လိုခဲ့ဘူးလားအတိတ်တော့ကလည်းမသိခဲ့ဘူးလားသိခဲ့ပါခန္ဓာငါးပါးဖြစ်ပြီးအဲအတိတ်ကောင်ကဒီဘက်ကိုတို့တစားလိုက်ရတာဘူးတစီမလိုက်ဘူးတို့တော့လေရှင်အောင်တတ်ကြည့်ပြီးတော့ဂျေဇူးမပြူလားသင်္ခါရဆိုတဲ့ကုလိုရဲ့အကြောင်းတတ်ပြီးပြုခဲ့လို့ဒီလိုလက်ရှိဟောက်လေပေါ့ဘလူးပေါ်ဆိုတဲ့အနာငါပါမရနေတာအဲ့ဆိုအချောင်းကျိုးလေးရောဆက်ဆက်နေတာအတို့တော်လေကိုဘက်ကခန္ဓာငါးပါးကြီးဒီဘက်ကိုခန္ဓာငါးပါးလိုက်ပါလားလိုက်ပါလိုက်မလာဘူးလို့ပြီးလို့ရှိရင်ကိုဘက်ခန္ဓာငါးပါးကြီးကိုဘက်မှာပြည့်တယ်လို့ပြီးလို့ရှိရင်သတ်တော်တယ်ခန္ဓာငယ်လေးလိုပြောလို့ရလေလားကိုဘက်ကဝိညာဉ်လေးဒီဘက်ကိုလိုက်သေးလားမလိုက်ဘူးလို့ပြီးလို့ရှိရင်ဗာဒိတိပြေးသတ်တော်တယ်ဒီဒါဆိုတော့ကိုဘက်ခန္ဓာကြီးဖြစ်ပြီးပြတ်သွားတယ်ဒီဘက်ကိုဒီလိုစီမံလိုက်ပြက်တယ်လို့သိတာနဲ့ဗာလေးကြီးတွေနဲ့တတရာလေးကြီးတွေခိုင်ငယ်ရဲ့ဆိုတော့ဟုတ်ပြီလားဟုတ်တော့ဘူးတို့တော်လေဒီခန္ဓာငါးပါးရပါပြီအကြောင်းကင်းတော့ကင်းရလားဆိုတော့မကင်းပါဘူးကင်းဘူးဝိဇ္ဇာဥစ္စာပြီးတော့ခုလိုတင်ခါရလုပ်ပြီဆိုတော့မတိကြဘူးလားတိကြပါဘူးအခုလိုလာလုပ်ပြီဆိုတော့ကျွန်တော်ပြန်ဒီဘက်ခန္ဓာရမှာပေါ့ဟုတ်ပြီနော်ခုလူခန္ဓာဆိုတဲ့ခန္ဓာငါးပါးမရနေလားအဲဆိုအကြောင်းကင်းရလားမကင်းပါဘူးခုလိုအကြောင်းမကင်းတဲ့အတွက်နော်အကြောင်းကျိုးလေးမဆက်နေပါဘူး။ဟောဖြစ်ပေါ်လာတဲ့ခန္ဓာငါးပါးဆိုတာလည်းမသိတော့ဘူးလား။ဖြစ်ကိုမမြင်ဘူးလား။ဖြစ်မြင်ရင်ပြတ်တဲ့တောက်တယ်ဆိုတော့ပုံစံလေးရှိသေးလား။ရှိပါဘူး။အချားနာလို့ကပိစက်ပေါ်မှာလာလို့ဆက်ပါဘူး။ဒီအကြောင်းရှုပ်တာမြင်လို့ရှိရင်ဗာလိတိဒီလည်းတတရာလေးဒီခိုင်နေမြဲတယ်လို့ယူလို့ရလေလား။မရပါဘူး။စားကိုးတာမြင်ဗာလိတိပြုတ်တယ်။အုပ်စီလာလေးဒီလိုဟုတ်ပြီနော်ဇာတုရာပြင်တော့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေပဲလို့သိလိုက်တဲ့အတွက်အကြောင်းကျိုးတွေရှိတဲ့အတွက်ပြတ်တဲ့တော့လဲဆိုတာဟုတ်သေးရဲ့လားဟုတ်ပါဘူးမဟုတ်တော့ဘူး
အဲ့ဒါဆိုဗာလေးကြီးနေလေစေလာလေးကြီးနေဒါဆိုဒီအကြောင်းကျိုးလေးနောက်ခုလေးကိုကြည့်ပြီးတော့ဒီဒီတက်တရာလေးကြီးနဲ့အောက်စီရလေးကြီးနေလားနေရတယ်တည်ရတယ်အဲ့ဒါဆိုအားထုတ်တော့အဲ့ဒါတကယ်ဒီလက်ဒီဒီတက်တရာလေးကြီးလက်ဒီလားနေပါအားတိတ်ခန္ဓာလေးလက်ခန္ဓာမှာပျက်စီးခဲ့တယ်လို့ဒီကေတော့ခိုင်နေရတယ်လို့ယူရလေးလားနေပါဘလောက်လားဘဝဉာဏ်တွေလို့ယူလို့ရလေးလားအဲ့ဒါဆိုဗာလေးကြီးနေတယ်တက်တရာလေးကြီးနေတယ်အော်ဒီလက်ရှိခန္ဓာငါးပါးဒီသူ့လိုလိုပေါ်လာလားဟုတ်ပါဘူးဘွားကလည်းတွေ့တယ်သူဖြစ်တာလားဟုတ်ပါဘူးတခြားလားအကြောင်းကြောင့်သူဖြစ်တာလားဟုတ်ပါဘူးသူပေါ်တယ်လို့ဒီတိုင်တယ်ဆိုအကြောင်းကြောင့်သူဖြစ်နေတယ်ဆိုဒီမှာပြတ်တယ်ပေါက်တယ်ဆိုရှိသေးလားရှိတော့မရှိတော့ဘူးမရှိတော့ဘူးဆိုတာလေးကြီးနေလေဟုတ်ပါဘူးအုပ်စေတာလေးကြီးနေပြတ်တယ်ပေါက်တယ်ဆိုယူတဲ့အစီအမံလေးကြီးအဲ့ဆိုလေးကြီးတော့ခုမစင်တော့လားမှန်ပါဘူးအဲ့ဒါဆိုအခုတော့အလေကအထုတ်မယ်ဆိုရင်ဒီဘွားမှာပါရမယ်မင်းသားတိုင်းအဲ့ဒီချပါလေအားလုံးပဲဆိုတော့တခြားကြည့်မှာလားပြစ်စုံပါမှာကြည့်ရမှာလားပြစ်စုံပါမှာကြည့်ရမှာပြစ်စုံပါမှာလဲတော့အတိတ်ခန္ဓာကြီးကိုတတ်ကြည့်လို့ရပါလားမရပါဘူးပြီးခဲ့ပြီပုံပြိတ္တိဝိညာဉ်ပြစ်စုံပါမှာရှိတဲ့ပြိတ္တိဝိညာဉ်ကိုတတ်ကြည့်လို့ရပါလားမရပါဘူးမရဘူးအခုလက်ရှိဖြစ်တဲ့ခန္ဓာ၅ပါးလေးမှာကြည့်ခုပြစ်စုံပါမှာခုထိုင်နေတဲ့အချိန်လေးမှာပေါ်နေတဲ့အာယုနာကတရားနာခန္ဓာလေးအဲ့လိုညာခန္ဓာလေးလာပြီအဲ့ဒါပြန်လာ။ဟုတ်ပြီနော်။အဲ့တော့မဲ့ပြန်လာမယ်။ညာခန္ဓာလေးလိုက်တာနဲ့ခန္ဓာ၅ပါး၅ပါးပေါ်လာလား။ပေါ်လာပါဘူး။အဲ့ဆိုရင်မျက်စိနားနာလေးကကိုစိတ်ဆိုတဲ့မြင်စိတ်၊ကြားစိတ်၊နားစိတ်၊သားစိတ်၊ရာနာပေါင်းတဲ့ပြီးတော့စိတ်တွေရှိလား။ရှိပါဘူး။ဒွါရ၆ပေါက်မှာ၊ငကား၆ပေါက်မှာစိတ်၆တင်ရှိလား။ရှိပါဘူး။အဲ့ဒါပါပေါ်လဲတလာလေး။ဒွါရ၆ပေါက်။ဟုတ်ပြီနော်။အဲ့တော့ဝိညာဉ်လေးကဝိညာဉ်တစ်မျိုးရှိတယ်ပါဝိညာဉ်နဲ့ပြိတ္တိဝိညာဉ်နဲ့ပါဝိညာဉ်နဲ့ကိုယ်နာနာလေးယုတ်ဒီဒီကုတရားနာကြတာကနာတရားတရားနာလေးဟန်ဟန်ပံရရယုတ်ဒီတရားနာလေးတခြားလာယုတ်နေတာလားယုတ်နေတာတော့တက်လာရဲ့ငါဆိုမျက်စိနာနာရကိုစိတ်ဆိုတဲ့ဒွါရ၆ပေါက်လည်းမရှိလားရှိတယ်ရှိတယ်နော်လက်ရှိမှာအကုန်ရှိတယ်အဲအဲ့ဒီမှာ၆ပေါက်ဒွါရ၆ပေါက်ရှိမှာတော့အတိုက်တာ၆ခုရှိလားရှိတယ်တခြားလာပတ်တာလားအတ္တရဲ့ဆုံးရှိနေတာရှိတယ်အဲ့ဒီအတ္တရှိမှတော့ဝိညာဉ်6မျိုးလောက်တိုက်တာဝိညာဉ်6မျိုးချင်းချုပ်လိုက်ရောဝိညာဉ်3မျိုးဟုတ်ပြီနော်ဒါက6ပေါက်ဆိုတော့ဝိညာဉ်6မျိုးလောက်တိုက်တာအဲ့တော့ပြည့်စုံရှိလားရှိပါတယ်အဲ့ဒီမှာအဲ့လိုပြီးပြီးတော့အဲ့ဒီမှာရှိတဲ့စေတနာဥပဒနာရှိလဲဆိုရင်စေတလုံးနဲ့ရှိတယ်အဲ့တော့မြတ်စွာဘုရားကမာဒီကလည်းတော့မှာဒီက4ပါးနဲ့ဝိညာဉ်လိုက်ဘယ်တော့ကိုလုံးရှိတယ်အောင်လို့စိတ်တဲ့ပုဂ္ဂိုလ်စိတ်ရှိဝိညာဉ်တော့ကြားလိုက်ကိုဝိညာဉ်ရှုဟုတ်ပြီနော်အဲ့ဒီကာယကိုကြည့်ယုတ်နော်အတ္တပတ္တကအဲ့ဒီတုနာခန္ဓာတွေကိုသဘောကြားလို့ချင်းယုတ်ရှုမပြောတာအဲ့ဒီသဘောတရားဖြစ်ပြီးတဲ့သဘောတရားတွေသင်္ခါရလို့ခန္ဓာ၅ပါးကြီးကပြုမြင်ပေါ်လာတဲ့တရားပဲဟုတ်ပြီနော်သင်္ခါရတရားအိဆာလို့လည်းရှုရမှာတောက်လျှောက်တိုင်းရှိဘာမှနာမည်နိမ့်နေပါမပြီးတော့တိုင်းရှိလိုက်တာဒီဒါပေါ်လာတဲ့တရားသင်္ခါရတရားငါတရားကြီးကလာဆုံးတယ်အနေဆုံးတာဆိုအဲ့ဒါကြောင့်ဓမ္မတွေပြီးတော့ကျမ်းတာရှိတစ်ခုလည်းရှိဟုတ်ပြီနော်အပေါ်လို့တော့မလဲအဲ့ဒါကိုရှားလားအလေလားအလေလားအလေလားလို့ရှိမယ်ဆိုဘာလဲဘာကြမှာလဲဝိညာဉ်နဲ့ခန္ဓာကိုရှိရမှာဟုတ်ပြီနော်ခန္ဓာ၅ပါးသဘာဝကိုဖြစ်ဖြစ်ရှိုံနေအဲ့တော့အလေလားရောက်သွားပြီဆိုတော့အဖြစ်မြင်ရင်ဘာလေးဒီတည်တယ်အလေလားနေဒါကတော့အတိတ်ကဟာကိုဆွဲပြီးတော့ကိုပြေစုံပါခန္ဓာကိုဒိဋ္ဌိပြန်ဖြုတ်နေပြီနော်အခုမြင်စိတ်ကလေးမရှိလားဒီကဲအစဉ်တနာရှိတဲ့မျိုးလုံးအကြည့်ရှိတော့တိုက်လိုက်တော့ဗာစိတ်ပေါ်တယ်မျိုးလုံးကြည့်မှာဗာစိတ်ပေါ်တယ်အောက်ခြင်းတံကြောက်အောင်လားဒါအကြည့်ရှိတဲ့အတန်ပြီးပြီးတော့ရုပ်နဲ့တိုက်လိုက်တော့ဗာစိတ်ပေါ်တယ်ဗာစိတ်ပေါ်တယ်အဲ့ဒီကြားစိတ်ကလေးခုနကကြားတဲ့စိတ်တွေရှိသေးလားရှိပါဘူးရှိဘူးလို့ဒီတာကအမေဂဝေးပဲအမေဂဖြစ်စားဟုတ်ပြီနော်မရှိဘူးလို့ကိုတိလိုက်ရင်ဗာလေးကြီးပြေတာလေတက်တာလေးကြီးပြေဟုတ်ပြီနော်ဟောဆက်လက်ပြီးတော့ဦးစားမထိုးနေလားဘာလို့ကိုမြင့်စိတ်ကလေးကြီးဈာစိတ်ကလေးနဲ့ဆက်လက်ပြီးတော့စားပိုးနေလို့ဒီတော့တက်ရှင်နေရဟုတ်ပြီနော်ဒီကြားထဲမှာလေးဖြတ်သွားမယ်ဆိုရင်ဈာစိတ်မရှိတဲ့အတွက်ဖြတ်ဆိုတာဘုံဘုံလေးလားဟုတ်ပြီနော်အဲ့တော့ကြားစိတ်ဒီတဲ့ဒီတက်ရှင်ရယ်ဆိုတာမသိကြဘူးလားသိကြပါဘူးသိကြတဲ့အစားပိုးတဲ့ဖ
ဖြစ်တယ်ဆိုတာမသိကြဘူးလားသိကြပါဘူးအဲ့ဒါကဗာလိလိတိဟုတ်ပါရဲ့ဟုတ်ပါရဲ့လိလိတိလားကတ်တော့ပြောတာပေါ့အကြောင်းအကျိုးတရားလေးအဲ့တော့ပြည့်မြင်ဗာလိလိတိရဲ့ကတ္တရာလိလိတိရဲ့အနေနဲ့မဟုတ်တော့အစားပူရာမြင်ဗာလိလိတိရဲ့ဟုတ်ပါရဲ့လိလိတိရဲ့စာဖို့ပဲဖြစ်ခွင့်ပေးလိုက်နောက်ပြီးအရင်စိတ်ကလေဒုတိယစိတ်ကိုဖြစ်ခွင့်ပေးလိုက်ဒါအရင်စိတ်နဲ့ဒုတိယစိတ်နဲ့ဘာမှမဆိုင်ဘူးတော့ဟုတ်ပြီလားဟုတ်ပါဘူးလို့တော့တစ်ဆက်တည်းမဟုတ်ဘူးနော်အာမဘူးစီလိုက်အကြောင်းကျေးဇူးပြုလိုက်ဒါပဲအဲဆိုအပြည့်မြင်ပါလေဒီဒီလေဟုတ်စီရာလေဒီဒီလေအပြည့်မြင်ရင်တတရာလေဒီဒီလေဖြစ်ပြည့်မြင်ရင်တတရာလေဟုတ်စီရာလေအပြည့်ပြည့်မြင်သွားတာပုဂ္ဂိုလ်တတ္တဝါလို့ပြောလို့ရပြီလားပါလေဒီဒီလေဖတ်ခါရလေဒီဒီလေဟောဒီထဲမှာဒါဒီယုံနာဓမ္မကြီးတခြားကြောင့်ဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားဟောအကြောင်းကိုသိစေပြီးပြည့်ရဲ့အတွက်ပုံကိုတတ်တော့မှန်စင်းတာလားအကြောင်းကြောင့်သူဖြစ်တာလားအကြောင်းကြောင့်တန်လျာမသိပါဘူးလားသိပါဘူးသိပါတယ်ပါဘာဖြစ်လဲဝိသိကိစ္စဒိဋ္ဌိဝိသိကိစ္စစင်အစကားဆိုတာပါဘယ်တော့မာလို့တော့မှဖြစ်ချင်တာဆက်လက်ပြီးတော့ဒါကိုပယ်ပြုတ်နဲ့ကြိုးစားဘွားပြုတ်နဲ့ကြိုးစားဟုတ်ပြီနော်ဘွားပြုတ်ပြီးရတယ်ပယ်ပလိုက်တော့နော်ပဟာနာပေးပြီးတော့ပြုတ်သွားမယ်ဆိုရင်မဟာရောဒါမှမတည်နိုင်လားတည်နိုင်တယ်ဒါကြောင့်အဲ့လိုတည်နိုင်တဲ့အခါကျတော့တခြားကြည့်ရမလားခန္ဓာမှာကြည့်ရမလားခန္ဓာမှာတခြားလို့ရမလားပြည့်ပြည့်ရှုရမလားပြည့်ပြည့်ရှုရမလားပြည့်ပြည့်ပြီးရှုခင်မှာဉာဏ်ကနော်ဒီဝိတုတဘုတ်နည်းနည်းပြောပြတယ်ဒီဝိတုတဘုတ်ကခန္ဓာထပ်ကကျိုးမနှက်ပုံပေါ့နော်တာဝန်ကရစီအဲ့ခန္ဓာအဲ့ဒီဝိတုကပမာလာလဲဆိုတော့ဗမာပရဒီသူတို့ဆူတောင်းပါလေနော်ဆူတောင်းဆိုတာတခြားလားတဏ္ဍာတဏ္ဍာအဲ့ဒီတဏ္ဍာမှာနော်တဏ္ဍာလိုက်ပါတော့ကျွန်တော်ကအဝိဇ္ဇာလည်းမပါဘူးလားပါပါအဲတဏ္ဍာဥဆောင်ရင်အဝိဇ္ဇာလည်းပါအဲ့တော့ဆူတောင်းတာလေနော်အနောက်ကလေနော်ဆူတောင်းမှားလေရံမျိုးဖွဲ့တာတခြားလားအဝိဇ္ဇာလည်းတဏ္ဍာအဝိဇ္ဇာလည်းတဏ္ဍာအေးအီဇာလာလေးလည်းပြောပြဟိုပါတော့လဲဆိုတော့ဟိုကပေါ့ဒါကာလီဘုမာတော့ဟုတ်ပြီနော်ကာလီဘုမာလီအဲ့ဒီဓမ္မပဒမှာသူကတခုတော့ဟိုကသူတို့အချင်းတွေညာမှာသူတို့တာတူကြီးတွေညာကြမရကြတဲ့ခါကျတော့တပည့်ကလိုချင်တယ်ပြီးတော့သူလင်သားလဲကွဲမှာကြောက်ကြောက်တဲ့ကတော့တခြားအကြံပေးတာပေါ့နောက်အာမြို့တမီးငယ်တယောက်ပြန်ခေါ်လိုက်အရင်ငယ်ထားလိုက်အင်းပို့ပေးလိုက်သူအဲ့တော့နောက်တယောက်ခေါ်ပေးတယ်ခေါ်ပေးတဲ့ကကျတော့ဒါဒီပြိတ်တွေပေးလာပြိတ်တွေရလာတော့သူပြန်ကြောက်တဲ့ဒီနေကြီးကအလူတွေချစ်ပူရမယ်သူပဲဘုံငွေတွေတားရှိတဲ့အဲမိပါတာအငွေဆက်ခံရရှိတဲ့ဒီလိုတွေဖြစ်တဲ့ကံကျတော့သူမနာလို့ကြက်ရက်စစ်တာကျတော့ဒီတော့ဆရာဘုရားလည်းပဲအာခွင့်ကြတိပြီးတယ်ရာဟုတဲ့မှာအမဘာလေးကြီးဘူးလေးကြီးကတော့ရာဟုလေးနဲ့တော့ဆိုတော့ခွင့်ကြတယ်နောက်ဒုတိယအချိန်မင်းဖြစ်လာလို့ရှိရင်ကိုယ်လေးတည်လိုက်တော့ပြောအောင်ငြိမ်းချမ်းနေတယ်အဲ့တော့ပြရတဲ့အရာရာဟုတဲ့မှာဟိုတားစီပြရတဲ့အခါဆိုတော့ပါဠိတန် short နော်ပြရတဲ့ဟောတတိယအကျင့်ကြတော့ဆက်တဲ့လေဆိုတော့သတိပါမိအဲ့ဒီငယ်ကအာရာဟုပြောလို့ဖြစ်တော့ဘာသာပဲတိတ္တာမိပါဠိပြန်ပြန်မွေးသွားဖြစ်နေဆိုတော့ဟိုရစ်ပါအဲ့ဒါရစ်ပါလာတဲ့အခါမင်းရစ်မယ်ဒီတော့အခုအလက်မှာဒီစားတဲ့ခမင်းလည်းမှာဟိုကြပြီအဲ့တော့အင်္ဂလာနော်ဒီယင်ရိပရိဒေယယင်လာတော့ကာလပေးပြီးတော့တေးရနော်တေးရတော့တင်္ဂဏီမှာမာတာလည်းသုံးယောက်တက်ပြီးဒီမိကြီးကဒီမှာလည်းတေးရတော့တော့နောက်ဒီချိန်ကြလို့ရှိရင်ဘလူးပြစ်ပြီးတော့သူ့ရဲ့မိသားစုနဲ့သူ့ကိုစားပါဘူးတခြားလားစုတော်မှာလားစုတော်မှာအေးအေးစုတော်မှာလည်းတော့တခြားလားအဝိဇ္ဇာနဲ့တက်မှာအေးငါပြန်စားလို့လေဆိုတော့တဏ္ဏမပါဘူးလားအေးရံညိုးခွဲတဲ့
เนาะดอลลาร์ก็ไม่มาล่ะครับเออตํารามาหน้าเลยจริงโอเคเนาะเอ้าพี่รอถ้าโหติสสารตีเลยล่ะไม่ตีติสสารไม่ตีมาเนาะอเวสาโอเคเนาะอเวสาเนี่ยตนาเนี่ยสุดท้องเลยล่ะครับคุณสุดท้องเนี่ยได้ไปแล้วใช่มั้ยเนาะถ้าโลกโลกตภาวะก็ผิดโหหลุดได้กันได้เนาะคุณหลุดได้กันได้ก็ผิดดาวเนี่ยตัวอ่ะอาชิเกะดาวเนี่ยตัวสวยน่ะเนี่ยဒီဥပါဒံညာဥပါဒံကာမဘဝဖြစ်စရာဇာတိပါဖြစ်မှာဥပါဒံကြောင့်ကံညာကံကြောင့်လေအဲ့ဒီဇာတိသူဖြစ်ခြင်းနဲ့တိုင်ဖြစ်မှာမဟုတ်လားဖြစ်ပါဘူးအဲ့ဒါက60ပေါင်းနော်အဲ့ဒီညာမျိုးတွေဘုံဆွဲတွေပေါ့နော်ဘုံဆွဲပြီးတော့ဒီဥပါဒံနဲ့အမိုးကြီးဆွဲပြီးတော့အဲ့ဒါဆုတောင်းလိုက်တော့ဒါမဖြစ်သေးဘူးဒုတိယဘဝမှာဘာသာပြည့်လဲဆိုကြောင်ဖြစ်တယ်အဲ့ဒါလည်းဘဝမြေကြီးရတယ်မြေကြီးရဲ့လုပ်ပုံလေးသူ့ရဲ့လင်သားပြီးတော့ထူထောင်ရိုက်နေတော့ပေရောပေသွားတော့အဲ့မှာကျက်မှန်တယ်ဟုတ်လားအိမ်မှာပဲကျက်မှန်တယ်လောက်ကြောက်စင်ပါမယ်နော်အဲ့ဒီကြောင်ကဒီကျက်မှန်ဥရောတော့သွားစားအဲ့ပထမတစ်ချိန်စားတရက်ဥဥရောပြပြောက်ပါဒုတိယအချိန်စားအော်တတိယအချိန်ကျတော့ငါ့ဟောကစားရင်ဖက်ရှည်ဆိုသူ့ရဲ့ညူပြန်ဖွဲ့တယ်ညာလာအခုတော့ဘွားရောက်လို့ရှိရင်ဒူနဲ့တော့အစားပါစုတော်တယ်အပြာကစုတော်ရလားတခြားစုတော်ပါလားတခြားလားမုံတွေလားတရားကိုတော့ဘာနဲ့ပါလဲလေဘဝိဇာနဲ့ဟုတ်ပြီနော်အချင်းချင်းဆွဲလာကြတော့နောက်ဆုံးအဲ့ရနေတည်တော့ဒီဝါကကတော့ကျက်မှကြတော့ဒါဝါပြန်ဖြစ်တဲ့စစ်တင်ဝါကြတော့တမင်ဖြစ်တာတမင်မွေးရင်ဆိုင်အဲ့ဒီစကားပြောတာနော်အဲ့ဆိုတော့တမင်မွေးလိုက်တော့ကြာစတိမရရလာစားလိုက်အနောက်ဆုံးကတော့ skip လုပ်လိုက်တော့ကျော်လိုက်တော့အဲ့ဒါဘဝကောင်းငါးရက်အပြန်ပြန်အလန်အဲ့ဒီဘောမေငယ်စူတောင်းလို့ပဲနော်တရားလည်းတက်မှာကြာအဲ့ဒီဘလူးမကာဘလူးမလာပြီနော်အဲ့ဟိုဒလို့တမီးကတော့ဘယ်ကြီးကတော့ဒလို့တမီးရတာပြည်ပြီးတော့ပြေအောင်ကြတယ်ခလေးကြီးအဲ့မှာဝမ်းဆွဲအောင်ဆောင်ပြီးတော့ဘလူးမကနော်လာစားတော့အောက်ဝေးလိုက်စားလိုက်အောက်ဝေးလိုက်စားလိုက်တတိယချိန်ကတော့ပြေးစားပြီးတော့ဒီပါအိမ်ပြန်မွေးပြန်မွေးတဲ့အခါကျတော့အဲ့ချိန်မှာကျွမ်းနတ်တကယ်ကြီးဒါအစည်းဝေးရှိတယ်ဘလူးလေးဆိုတာတမီးကြီးလေးပါရဲ့အောက်မှာရှိနော်အဲ့ဆိုအစည်းဝေးပေါ်တော့သူကအာဟုနောက်ဆုံးဒီလိုပဲကလေးလေးမွေးနေပါနော်ဟိုလူများကမွေးပြီးတော့သူမိဘရင်ကနေသူသူလူနေသားရင်ပြန်ကြမယ်ဆိုတော့အလေမှာကနောက်စီတော်ကြောင်းကိုဖြတ်အဲ့ချိန်မှာပဲဒီစီတော်ကြောင်းအဖြစ်ကိုရောက်လာတယ်အဲ့တော့ရည်လေးပါလေးပိုလေးချိုးတယ်အဲ့ချိန်မှာပဲဟိုဘလူးမကနော်လက်တကယ်ကနေပြီးလာပြီးတော့စားမယ်ဆိုတော့ရှားတဲ့အခါဘုရားကြောင်းရှိမှာလာတွေ့ပြီးတော့မိမိချင်းပဲဒီဒီမိမိငယ်ကဘလူးမဆိုတော့မပြီးအားစားတော့ပါပဲဆိုတော့ဒါဘုရားရှိခိုးပြီးရဲဆိုပါဆိုဟုတ်ပြီနော်တရားကြောင်းလေးကိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားရှေ့ရောက်တော့ဒီဘလူးမကတော့ကြောင်းဆိုလက်လို့မရကြောင်းဆောင်တဲ့ကတာအဲ့ဒီရောလာတာပြောပြရယ်ရောလာတော့ပြီးတော့ဘလူးမကိုခေါ်လိုက်ဆိုတော့ဘုရားရှေ့မှာကလေးလေးရဲ့ဟိုလက်မရရဲ့ဟိုဘလူးမကလေးဘလူးမရဲ့မရောက်လားမလားအရောက်လာတဲ့အခါဘလူးပြကြတော့ဆိုတော့ခုနကဇာတ်လမ်းကြီးရက်စွာပြရမင်းတို့နားထောင်အောင်မင်းတို့ဒီဘဝလေးနေဒီမှာဆုံးမှာမဟုတ်ဘူးမင်းတို့ဘဝတော့များစွာမင်းတို့ခန္ဓာတွေနဲ့ပြေးစားပြီးတော့အချင်းချင်းအပြတ်ပြတ်အလံမှာစားလာကြဘူးဒီဘဝရောက်ဆိုတော့ခုနကဇာတ်လမ်းရက်စွာပြောပြတယ်နော်ပြောပြတဲ့အခါကျတော့သူတို့ဒီတောင်ဝေကရမှာများလားရတာတော့ခန္ဓာထထကျွတ်တည်လားဒါမှလေးတယ်ရှင်တရားနဲ့တရားအရာမျိုးတွေပြည့်ပြီးတော့စားလာတာဟုတ်ပြီနော်တန်လျာကြီးမှာနော်မတမဆင်းရဲတဲ့ခဲခဲရောက်လိုက်အောက်ရောက်လိုက်နဲ့တန်လျာကြီးမှာကျင်လေပြော့မရပါတကယ်တမ်းကသူ့ရဲ့ပြောပြောရှင်ပါသူ့ရဲ့ရေးရတဲ့ဒီသူ့ရဲ့နော်တရားကိုကဘုရင်လေဘုရားတန်လျာပဲဒီအဝိဇ္ဇာနဲ့တဏ္ဍာမပြုတ်တည်၍တန်လျာကြီးမှာဦးဇင်းတို့လည်းဟိုသူတို့အတွဲတွေကိုလေရမှာလေရပါဘာဘာလို့တိတ်ကိုပြန်နေလို့သူတို့ရဲ့ဆိုးရဲ့ဘဝကြီးရောက်နေဟုတ်ပြီနော်တန်လျာကြီးက
လူတယောက်ရဲ့ဘဝကိုရှင်ရည်သွဲမရလားမရပါဘူးတို့တော့လေဒီဘဝစခဲ့တယ်ဆိုတော့မသိကြဘူးလားဒီဘဝစခဲ့တယ်အဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာတရားကစခဲ့တယ်ဆိုတော့လည်းမသိကြဘူးလားသိကြတယ်ဒါကြောင့်ပုဂ္ဂိုလ်တ attva လေးရဲ့ကြည့်မယ်ဆိုရင်တော့မြင်လို့ရလားမရပါဘူးဘုရားတော်ကတယောက်ရဲ့အစာကိုဥမာဓမ္မကြီးရဲ့အစာကိုဘုရားကကြည့်လို့မရဘူး။ဘုရားက49ပါးမှုမောင်းတယ်။ဘုရားလည်းမကုန်သေးဘူး။ဟုတ်ပြီနော်။ဒါဆိုတော့တတဝါရဲ့အစာတော့ဘုရားဟောတယ်နော်။မဟောနိုင်ဘူး။သူဉာဏ်ရဲ့မစွာလို့မဟုတ်ဘူး။မဆိုးနိုင်ဘူး။ဒါပေမဲ့ဓမ္မအစာတော့ဘုရားပြေးလား။ဓမ္မအစာပြေးတယ်။အဝိဇ္ဇာပဲ။ဒီအဝိဇ္ဇာစိုးဝါလို့လေဥပ္ပဏ္ဏကတော့ဆက်လာနေဖြစ်လာတယ်။တို့တူပဲသူတို့ကဖြစ်တာကိုဦးဇင်းတို့လည်းဒီလိုတရားကြီးမှာတစ္ဆာပြီးခဲ့ရတာပြီးခဲ့ရတာပြီးမယ်ဒီခိုင်းတယ်အဝိဇ္ဇာနဲ့တဏှာနဲ့ဥဆောင်ပြီးတော့တဏှာကြီးမှာဗာဒံကြားရတယ်နဲ့ဖြစ်နေတာဖြစ်နေတယ်အဲ့လိုပဲရှင်းပြတဲ့အခါကျတော့အလုံးတော်ဝိရာရတာနော်အလွာခတ္တဒုနာဆက်ဖြစ်နေတာရှိပါခန္ဓာခတ္တဒုနာဆက်ဖြစ်နေတာရှိပါအဲ့ဒီအဲ့လိုမျိုးဒုနာဆက်မရှိဘဲနဲ့ဆိုဘာလို့ရမလဲဒီတော်တော်ကြီးဖြစ်စီပြန်ဟုတ်ပြီနော်ဒီတော်တော်ပြိဿဒုနာဆက်ဝိုင်းကိုဘာလို့ရမလဲဖြစ်စီပြန်ပြောင်းဝိဇ္ဇာနဲ့တဏှာကိုတိုက်ရမယ်။ဘောပါရလား။အဲ့ဒါဆိုအခုမြတ်စွာဘုရားကလို့ပြောလိုက်တဲ့ခါကျတော့အဲ့ဒီမှာလေဒီတရားတော်ရဲ့အဆုံးမှာဒါမျိုးသမီးလေးကပြောတော့ဒါကာလီဘုရားတော့တဏှာကိုကြည့်သွားတာနော်။တဏှာကိုကြည့်သွားပြောင်းတော့မြတ်စွာဘုရားမှာဟောတာလို့ဆိုတော့အဲ့ဒါဒါလေးကနာဟိဝေရေနိဝေရာနိတမ္ပန္ဒိသကုဒါသနာအဝေနာသကံတိဧတတမောတာမေမေဆရာဒီကတာလေးပြောတယ်ဒီခါလာဆုံးမှာတော့အဲဒီပုဂ္ဂိုလ်ကတော့ဘာလဲဒီမှာကတော့တဏှာကိုတည်နော်အဲဒီတည့်မြတ်သွားကြတယ်ဒီလိုအမြင်မှန်ရပါအမြင်မှန်ရတဲ့ဆရာလာဓမ္မလေးကြီးရအာမေဓမ္မလေးကြီးဖြစ်မှာတော့မိစ္ဆာလေးကြီးရှိနေလားရှိတော့အဲဒါဆိုအမှန်မြင်မှာတော့အဝိဇ္ဇာကနေဝိသေသောလားအဲ့တော့တဏှာကြီးဆက်ဆက်ရှိတာရှိပါရှိတော့ဘူးဒါသူတို့တော်တော်မှာဆိုတော့ဘုရားဘုရားပဲဆက်ရတာရှင်ဘုရားမြောက်တော့ဖြစ်เสียရှိသေးလားရှိတော့ဘူးတဏှာကြီးကဆုံးဖြစ်သွားအဲ့ဒီမှာဒီလိပ္ပယကနာဟိဝေရဏိနာဟိဝေရေနဝေရဏိအားရတယ်ဆိုတော့ဘယ်လိုတဲ့တဏှာမှာတဲ့တောင်းနေတဲ့ယောက်လက်စားချိနေတယ်ဆိုရင်လည်းရမှာပဲတော့ဟုတ်ပြီတော့တရားနဲ့တရားမကျင်းချင်းနဲ့တရားနဲ့တရားလက်စားချိနေကြမယ်ဆိုဒီရမှာပြီးပါမှာမပြီးဘူးလို့ရဲ့အဲ့လိုရန်ညိုမခွဲ့ပဲနဲ့ဒီကိုရှိရှင်ပေါ့သူမြတ်စွာဘုရားဒီကိုရှိရှင်လုပ်ပေးတာနော်တရားကတရားရည်စင်တိုက်ပြေးလိုက်တဲ့ခါကျတော့ရန်ညိုလေးရှိသေးလားမရှိတော့ဘူးအဲ့ရန်ညိုရန်မခွဲ့ပါရန်နေပြီသူလောကဒေါသမောဟတွေတို့မနေပါဘူးလားအဲ့ရန်ညိုအခွဲလေးလို့လားအခွဲတော့အဝိဇ္ဇာတခြားလားအဝိဇ္ဇာတဏှာကိုထပ်လိုက်တာအဝိဇ္ဇာနဲ့တဏှာအေးသစ္စာ၄ပါးခေါ်လိုက်တာလေဒါအဝိဇ္ဇာတဏှာထပ်လိုက်ဆိုပြီးတော့ပြောဆိုပြရဒါတော့ဗာတိရဲဆိုတာတခြားတိလို့လားသစ္စာတိလို့လားသစ္စာမတိပဲနဲ့ဘုရားအရိယာဖြစ်တာဟုတ်ပြီနော်သစ္စာမတိပဲနဲ့အရိယာဖြစ်ခဲ့ရခြင်းမဖြစ်နဲ့ဟုတ်ပြီနော်အေးဒီနော်ဇီးလူရဲ့မင်းတောက်ပြီးဖြစ်ခဲ့တယ်ဆိုလို့ပါလားမှန်ပါအေးကြာမဲ့ကြီးနေတော့ဒီလိုလိုရှင်းသွားစင်ထုတ်ရအောင်ပြန်ထုတ်ရအောင်ဒီကျွေးကြီးဟုတ်ကဲ့ဆိုဒီကျွေးကြီးနဲ့ဒီဖုတ်ကမယ်ဆိုရင်တော့ပေါ့လို့ရပါလားအေးထုတ်ကြည့်မယ်တစ္ဆာတိပြီးမှနော်အရိယာဖြစ်တယ်ဆိုရင်ဟုတ်ပြီနော်တစ္ဆာမတိပဲနဲ့ဟာတစ္ဆာမတိပဲနဲ့ဟာအရိယာလားစီရောက်ခဲ့တယ်ဆိုရင်မရှင်နေဘူးအဲ့တော့ဒီချို့ဟောဒီကမ္မထံပေးရတယ်တစ္ဆာဆိုင်အောင်မပေးဘဲနဲ့ဒီရဖြစ်ပါမှာတောတာတူပါမှာဒီတမယေကြီးเนาะဒါကြောင့်တစ္ဆာပေါ်တာပြောတဲ့ဆရာသမားကိုရှာပါဆိုပေးကြဦးလားပေးကြပါအေနာသီလာတော့ပဲဟောတဲ့ဆရာသမားနဲ့လည်းအဆုံးပြတဲ့ခန္ဓာဆုံးပြတဲ့နေ့မှာရပါမှာရပါမှာညာဘူးအဲ့ဆိုတစ္ဆာအမတမနားလေဘုတိဘုကျင့်ဘုဘလို့လားအဲ့ဆိုအဲ့ဒီမှာအဲ့ဆိုမြတ်စွာဘုရားရှင်ကိုလည်းကြားတယ်ဟောတယ်တို့ကျတော်မှာကြာပါလားအဲ့တော့ရန်ရုံးပြည့်စုံစီလားအေးရန်ရုံးငြိမ့်ပါလားရန်ငြိမ့်ပါလားတဲ့ရှင်းသူတော်ကောင်းပြီ
အချင်းချင်းညီညွတ်ရေးတရားရတာဟုတ်ပြီနော်အဲဒီမှာဒီမှာတော့ဖိုက်နေကြတာဟုတ်ပြီနော်အဲရန်ငင်းရေတော့သူတို့ဒီကိုရှေ့ချင်းရမှာဟုတ်လို့ဆိုရင်ဟောကြာလိမ့်မယ်လို့ပဲဒီစာရရဆိုဟုတ်ပြီနော်အဲဆိုမကြာချင်းဘူးဆိုရင်တော့သူတို့ရန်ငင်းမှာမရနော်သူတို့ဒီကိုရှေ့ချင်းလို့မှာပါဗျာအဲဒါတော့ဒါစာဖြစ်ပြောနော်ဦးဇင်းကတော့ကြားရရနေတယ်ပြောပြရအဲဆိုဦးဇင်းကရန်ငင်းကြပါလေဆိုရင်ရန်ရုပ်ပဲ့ဆံလို့လားဟုတ်ပါဘူးပြေမုန်းချေပြီးတခြားလို့ရမှာတစ္ဆာလို့ရမှာတစ္ဆာလို့တခြားပြုတ်ချင်လို့လားအဝိဇ္ဇာပြုတ်ချင်လို့လားအဝိဇ္ဇာပြုတ်ချင်ပါလေဆိုတခြားပြရမှာတစ္ဆာပြရမှာတစ္ဆာပြရမှာဟောတစ္ဆာ